အဲ့ဒါကကျွန်တော်တို့လက်ရှိကျွန်တော်တို့ကရင်ပြည်နယ်မှာကျွန်တော်တို့လက်ရှိသွာလာလှုပ်ရှားနေတဲ့ကြေးရွာတွေစတင်ကြောင်းတွေပြီးတော့ရက်ွက်တွေမှာဒီဆေးဆွဲလို့ဖြစ်နေတဲ့ကလေးတွေပျက်စီးနေတဲ့ကလေးတွေအများစုကိုတွေ့ရတယ်ကျွန်တော်တိတိကျကျပြောရမလားခင်ဗျဟုတ်ကဲ့ကျွန်တော်ပွင့်လင်းဆုံးကျွန်တော်ပြောရမယ်ဆိုရင်ကျွန်တော်တို့ကရင်ပြည်နယ်မြောက်ပိုင်းမြို့မှာမွေးရရှိဝါသုံးဆွဲသူများပြန်လည်သူတောင်းရင်ယုံခွင့်ရတဲ့အကြောင်းရင်းကကျွန်တော်တိတိကျကျပြောရင်မြောက်ပိုင်းမြို့မှာမွေးရရှိဝါအန်ဒီရဲ့အလွန်ကြီးမားတဲ့အနေထောက်ရောက်ရှိနေတယ်လို့ကျွန်တော်သိထားလို့ပါကျွန်တော်ရက်ခွက်ထဲမှာတော့မိုးလိုပေါက်နေတာပဲအလုံးကြုံပါအုံဆွဲတဲ့လူလည်းများလာတယ်ရောင်းဝယ်တဲ့လူလည်းများလာတယ်ပေါ့အခုပြပပြတွင်းမှာလည်းအထက်ပြရောင်းချတဲ့လူလည်းများတော့ပေါ့များအဖြစ်ပေါ့အဲ့လိုရှိတယ်ပေါ့မြောက်ပိုင်းမှာမူရစေဝါကြံ့တဲ့နေရာဝင်လို့ရတယ်ဗျအဲ့ဒါကတစ်ချက်နောက်တစ်ခုကဒီမူရစေအခုမြောက်ပိုင်းမှာရေမန်းစားနေရာဘကမြင်းစေးရလဲဈေးရလဲတိတ်မများဘူးဆိုတော့လူနန်းသားမျိုးသုံးနိုင်တယ်သုံးနိုင်တော့သုံးကြတော့ပေါ့ဗျာသုံးကြတော့မူရဆွေဆွဲသူတွေများလာတော့ပေါ့ကျွန်တော်ကရင်ပြည်နယ်မှာဆိုရင်လည်းအားလုံးသိတဲ့အတိုင်းပဲမူရဆွေကလည်းပတ်သက်ပြီးတော့ကြိုးပိစားတွေရှိတယ်အဓိကကျွန်တော်တို့တိုက်ကတ်ထားတာတော့မြန်မာနိုင်ငံအနှံ့အပြားမှာမူရဆွေမိသမလောဘသားတွေစိတ်ဝင်ပြန့်နှံ့နေတာဖြစ်တဲ့အတွက်ကျွန်တော်တို့ကကလေးငယ်ဘဝတွေကနေပြီးတော့မူရဆွေအသိပညာရှိအောင်ကျွန်တော်တို့အသိပညာပေးလုပ်ငန်းတွေကိုဦးစားပေးဒီဇိုင်းမှန်မှန်ဆောင်ရွက်ပါတယ်ဒီမူကြီးဆိုတော့မျိုးသုံးသွားရင်တော့ပိုကောင်းတာပေါ့အာပပျောက်ရှင်ကပေါ့တကယ်မင်းကိုဖမ်းဆီးရမှာဗျာဖောက်လို့တဲ့လူကိုမှမဖမ်းဆီးရင်လည်းကျွန်တော်တို့ဒီသုံးဆွဲတဲ့လူဖမ်းဆီးတယ်ဆိုတာကတော်တော်ဟိုဆိုးတဲ့ညင်မဲเนาะမူကြီးဖောက်လို့တဲ့လူမှမဖမ်းနိုင်ဘူးနဲ့ဘယ်လိုလုပ်မဖမ်းခြင်းမျိုးပဲနဲ့ဘာလို့ဒီဆွဆွဲတဲ့လူဖမ်းရတော့နော်ဒါတရားကတော့အမြင်ကြရမယ်လေဟုတ်ကဲ့ခင်ဗျာမူရဆွေကတော့အတတ်နိုင်ဆုံးလုံးဝမရှိတာတော့အကောင်းဆုံးပေါ့ခုကလေးတွေလည်းတော့ပန်းပညာတတ်တွေဖြစ်ဖို့တော့အရေးကြီးတယ်ပေါ့ဒီအဲ့ဒီရှင်းလို့နဲ့မှမနဲ့အောင်ကျွန်တော်တို့ကတော့လူကြီးအနေနဲ့တော့အဲ့ဒီတော်ကတော့ဒီမူရဆေးဝါးကိုနှိမ်နှင်းဖို့ပဲလိုလားပါတယ်အပိမှုကတော့မလိုလားဘူးဘာကြောင့်လဲဆိုတော့ကလေးသူငယ်တွေအားလုံးကဒီမူရဆေးဝါးကြောင့်ပျက်စီးနေတာတော်တော်များများ